Tokyo Disneyland ကိုတွားဖို့စီစဉ်နေပါတယ်တွားဖို့လုပ်နေပါတယ်အခု Tokyo Burama တော့ရောက်ပါပြီ Tokyo Burama ရောက်ပြီး KO Line ကိုစီးရင်ခဏလေးနဲ့ရောက်ပါတယ်ခင်ဗျာဟောရောက်ပြန်ပြီးကြီးကြီးအောင်ပေါ့နော်ဒီနေ့တော့ရာသီဥတုလည်းတာရတယ်ဆိုတော့အချိန်နေရတော့ဘလို့ဖြစ်မဲမသိဘူးနော်電動リアザスみたいな。シャレシャレでもないよ。電動あザスみたいな。おにぎり。めっちゃうまそう。おシャレザスみたいな。ディズニー動いてる。あら。ディズニー動いてる。東京バナナそれ派じゃわ。あとね舐めじやわな。မောင်လေးကတော်တော်လေးနာမည်ကြီးပါလေတူပြောကနာကလေးမေးတွေဖလောက်မိသားစုလိုက်ကလေးလိုက်ဘေဘီကားတွေဥမာကြည့်လိုက်ဘေဘီကားတွေဒန်စီဘီဒါတော့ဒီနေ့ကတောက်ကြနေပဲရှိသေးတယ်နော်တောက်ကြနေပဲရှိသေးတယ်အာစနေတင်းဦးဆိုတော့အများကြီးဖြစ်နေမှာအဲရေတောက်ကျင်တော့ရေလိုက်ရှာနေတာအခုမှပဲဒီရေရောင်းတဲ့နေရာကြည်တော်ဟန်ပိုက်ပြီးတော့နော်ဒီမှာအခုမှပဲချစ်စရာလေးအပြင်းမတရားဒီမှာနေရအမေဈေးကလေဈေးကြီးလိုက်တာနေရတောင်းအပြင်းမတရားပဲပေးရတဲ့ဟာနဆသဆပေါ့ဈေးကြီးရနော်လာရနော်ဒီတော့ဟန်ပိုက်ကြီးရလဲเออป๊อปคอร์นเอ้ยฉันมีดิมีอ่ะป๊อปคอร์นซะจินเน่เอ้ยอันนั้นอ่ะมวยเลยล่ะเนาะจะอีนี่มวยจ้ะแล้วก็มาล่ะI'm gonna go to the hospital.
Western River Ring Road. Okay. Yeah, oh, 25 minutes. Okay. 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 Just.
Please enjoy the rest of your stay here at Tokyo.
啊，对啊。Now, please stay seated till you're asked to step out. Oh, my God. すごい。上手だよ。できた？こちらからまた一緒にお願いします。ありがとうございました。ありがとうございました。パンダ、メガ。さあ、一回、メガネを戻しましょう。強いの。強い。あ、向こうに送りません。あ、できた。できた。なんかできたよ。もうめっちゃ怖かったんですけど。できましたね。ねえ、ないや。はい。でない。ああ。ああ。強いじゃん。そう。ああ。強いね。なんで？ね。なんだ。いやあ。すごい強いね。ああ。できた。いややっとできた。自信の。Oh, no, this room, but, okay.